အိမ်တလုံးအိမ်တလုံးခြံတစ်ခွက်ဆိုတာလူဘဝမှာကျိုးစားတာချူးရီသူရီနဲ့ရင်းပြီးရထားခဲ့တဲ့ဟာလေဆိုရင်သိရင်တော့မှလိုက်သိရတဲ့ရဲဘော်တွေဖြစ်အောင်လုပ်ပါတော့ပြင်းအဲ့လိုတိုက်ပွဲထဲမှာပေါ့ဒါအတော့မဖြစ်မနေဒါကတော်တော်များများဒါပြန်ပြီးစမျိုးပြန်ကြတဲ့ဟာပေါ့ဆိုတော့တိုက်ပွဲတစ်ခုဖြစ်နေတဲ့ချိန်မှာတော့အကုန်လုံးကတိုက်ပတ်နေကြတယ်ပြန်မှာအဲနည်းနည်းဟိုဘယ်လိုပြောချို့လဲကြောင်ကြချို့လဲကြောက်ကြတယ်ချို့လဲပြင်းကြတယ်ပေါ့နော်ဒါပေမဲ့အဲ့ဒါပြီးသွားပြီဆိုရင်တော့ဒါရည်စရာအနေနဲ့မောစရာအနေနဲ့ပြန်ပြောကြရလေရှိရပါအဲ့ထဲကနေမှဒါမမရဖြစ်တာမျိုးတွေအဲကိုယ့်စီမှာမမရဖြစ်တဲ့သူတွေရောရှိလားရှိပါတယ်ခင်ဗျအဲအဲ့ဒါမျိုးဆိုတော့ခုနပြောလိုပေါ့ကွယ်ဘီစမြဟောဘောအမ14နှစ်သားပေါ့ကျွန်တော်စီမှာအငယ်ဆုံးရဲဘော်တယောက်ရှိတယ်14နှစ်သားပေါ့နော်သူဆိုရင်ဟိုးအပတ်စဉ်တထဲရနေပြီးတော့လေဒီဘာညာတင်းတန်းခက်ခဲကြမ်းတမ်းတဲ့နေရာတွေကနေသူဆင်းလာတဲ့ကလေးပေါ့နော်အခုအချိန်ကြီးလဲဘယ်လိုမှမပပတတီလဲနေနိုင်တယ်ဟိုတန်းတန်းမြတ်မြတ်လဲနေနိုင်တန်းတန်းမြတ်မြတ်နေရမယ့်အချိန်မှာဆိုသူတန်းတန်းမြတ်မြတ်နေတယ်ရှင်းမနောက်တန်းမှာနာနာတဲ့ခါမျိုးဖွဲ့ချင်းတဲ့ခါမျိုးသူတန်းတန်းမြတ်မြတ်ရှည်တန်းမှာဆိုရင်လဲခုနပြောလို့ပေါ့အသက်ကြီးရဲ့သူတွေလှုပ်တဲ့တောင်မှန်များလဲသူမခုမကတ်လှုပ်တယ်ပေါ့နော်အဲ14နှစ်သားလေးကအ14နှစ်သားခုနသဲအိတ်တဲ့အထမ်းဆိုသဲအိတ်တဲ့အထမ်းတယ်အဲ့လိုမျိုးကျွန်တော်ဘန်ဂါရီစောက်ဖို့နောက်တန်းနေပြီးလာဖို့တဲ့သဲအိတ်တွေဆိုရင်သဲအိတ်တွေထမ်းဆိုသဲအိတ်တွေထမ်းတယ်အဲပေါက်တူးပေါက်ဆိုရင်ဂရုကျွန်းတူးဆိုဂရုကျွန်းတူးတယ်အဲ့အဲ့လိုမျိုးပေါ့နော်လုံးဝမခုမကတ်ဘူးအဲသူများကြက်သားသလုံးစားရင်လဲသူကြက်သားသလုံးစားသူကြက်သားသလုံးပဲစားတယ်ဒါပေမဲ့ခုနပြောသူငယ်တဲ့ခါကျတော့ချစ်လို့ပူကျွေးလိုက်တဲ့ရဲဘော်တွေလည်းရှိရင်ညီကိုတွေလည်းရှိရပေါ့နော်အဲ့လိုမျိုးတွေလည်းရှိရပေါ့အဲတိုက်ပွဲကိုပြန်ညှိုးရမယ်ဆိုရင်တော့အဲ့ဒီအငယ်ဆုံးកောင်လေးကနေပဲရည်ညွှန်းပြီးပြောမှာပဲလေဒီအငယ်ဆုံးဖြစ်တဲ့သူတော်ကရဲရဲဝုံဝုံနဲ့ခြားတယ်ရဲရဲဝုံဝုံနဲ့ကျွန်တော်လည်းတောင်းပေးတယ်သူကလည်းတောင်းဝင်ယူရဲပြီးတကယ်ခြားတဲ့ခါကျတော့သူတော်ခြားတယ်ဆိုတော့ကျန်တဲ့ရဲဘော်တွေဆိုတော့ပြောလုံးဝပြောနေကြအောင်မလို့ပြသိရမလားအဲ့လိုမျိုးဖြစ်အောင်လေခုနပြောလို့ပေါ့နော်ဆရာကကျွန်တော်မှတ်သားစရာစကားတွေတခွန်းပြန်ဆွဲနှုတ်ရမယ်ဆိုရင်တော့မင်းရဲဘော်တွေနဲ့ပေါ့နော်မင်းရဲဘော်နဲ့ဘယ်လောက်ထိနေရမလဲဆိုရင်မင်းသိရင်တော့မှလိုက်သိရဲတဲ့ရဲဘော်တွေဖြစ်အောင်လုပ်ပေါ့နော်ပြန်တဲ့မင်းငါမင်းဟိုတဲ့ဟိုဘယ်လိုပြောမလဲတပည့်မမွေးဘူးတဲ့တပည့်မမွေးဘူးပေါ့နော်ငါအခုချိန်တပည့်မမွေးဘူးတဲ့ခေါင်းဆောင်ခေါင်းနေဖြစ်လာစီခြင်းတဲ့ခေါင်းဆောင်ခေါင်းနေအများကြီးလိုအပ်တယ်ပေါ့နော်နိုင်ငံတကာနိုင်ငံမှာဒီခေါင်းဆောင်ခေါင်းနေဒီစစ်တိုက်ဖို့အတွက်ပဲမဟုတ်ပေါ့နော်လက်ယုံရည်ဆိုလောက်ကောင်းနှလုံးရည်ဆိုလောက်ကောင်းနှစ်ခုလုံးပြည့်စုံနေမှဒါခေါင်းဆောင်ဖြစ်မှာပေါ့နော်အဲ့အဲ့လိုမျိုးဆိုတော့ကျွန်တော်ကလည်းအိုက်ဟာတွေနီးနာယူတယ်အဲ့တော့14နှစ်သားဖြစ်နေလို့ဆိုပြီးကျွန်တော်သူ့တောင်းအောင်မပေးတာမျိုးမရှိဘူးထင်ချန်တာမျိုးမရှိဘူးเนาะသူများလုတ်တယ်ဆိုသူကလည်းပြည့်ပြည့်ဝဝပေးလို့တယ်ဘာလို့လဲဆိုသူကိုယ်သူယုံကြည်ချက်ရှိမှနောင်လာမဲ့အနာဂတ်မှာသူအများကြီးတွားနိုင်ပါလေအဲ့အဲ့လိုမျိုးဆိုရင်အဲ့အိုင်မြဲရှိရပါเนาะမမရရတိုက်ပွဲတွေတိုက်ပွဲတွေဆိုရင်တော့အဲဘယ်လိုပြောမလဲအကုန်လုံးတော့ရွံ့ရွံ့ချုံချုံတိုက်ခဲ့ရတာတွေပါပဲလွယ်လွယ်ကူကူနဲ့တော့မရှိဘူးလွယ်လွယ်ကူကူနဲ့တော့တခုမှတော့မရှိခဲ့ဘူးပြီးတော့ကျွန်တော်တောင်ပိုင်းဆိုပူဆိုးတာပေါ့တောင်ပိုင်းကတော့အခက်ခဲအများကြီးရှိရအခက်ခဲအများကြီးရှိရဟိုပြောမလဲဝေဖန်တန်တွေရှိတယ်တိုက်ခိုက်မှုတွေရှိရအဲ့ဂျားတွေရမှာအစကျွန်တော်တို့လည်းဒီတိုင်းသားလက်နက်ကင်နဲ့အစိုးရနဲ့ကျွန်တော် PDF တွေကတင်းတင်းဖြောက်ပတ်သွားနေပဲကျွန်တော်တွားနေရတာမျိုးတွေရှိတာပေါ့နော်ဟုတ်ပါဘယ်လိုပဲဖြစ်ဖြစ်ပေါ့နော်အခုလိုမျိုးလုံနိုင်ကင်နိုင်နေတယ်ပြီးရင်လုံးဝစိတ်တက်တွေခံယူချက်တွေကကိုယ်ကပြန်ပြီးလေးစားရမယ်အစ်င့်မျိုးတွေမြင်ရတဲ့အခါအရန်အားရတယ်ပေါ့နော်အရန်လည်းကျေစွတင်တယ်ဆက်ပြီးတော့လည်းဒီလိုမျိုးလေးဟိုပေါ့နော်လုံချွေးကျမကြီးကူးဆိုင်ပြီးတော့အောင်မြင်မှုတွေဆက်ပြီးယူပေးပါပေါ့နော်အဲဒီညီတွေပေါ်မှာလည်းဒီအောက်မှာရှိတဲ့ရဲဘော်တွေပေါ်မှာလည်းအတက်နိုင်ဆုံးပေါ့နော်ဒါခေါင်းဆောင်ခေါင်းနေအများကြီးမွေးထုတ်ပေးနေအောင်စူးစမ်းပေးပါပေါ့နော်ဟုတ်အဲပြီးတော့ဒီနောက်တစ်ခါဒီဓာတ်ဘုံနေတုံးနေဆိုပြီးတော့ပေါ့နော်အဲအဲဥစ္စာတွေနေပတ်သက်ပြီးတော့လည်းသိရတာရှိအင်ဂျင်နီယာအဲကြောင့်အဲဒီဘက်ကိုတချို့အဖွဲ့တွေအဲကုသစကုသခွင့်လာယူတဲ့အချိန်မှာလည်းအဲ့လိုမျိုးဖွဲ့တွေပါလာတယ်ပေါ့နော်အဲပါလာတော့အဲ့ဟာနေပတ်သက်လို့အဲညီတို့ကြုံခဲ့ရတဲ့ဒါမှမဟုတ်လေညီလေးကတော့အဲ့ဟာမတိုင်ခင်မှာတန်ရရတာပေါ့နော်အဲ့ကြောင့်အဲ့လိုမျိုးကြုံခဲ့ရတဲ့သူတွေရဲ့ချို့လာထူးခြားတဲ့အကြောင်းအရာမျိုးတွေအဲ့ဒါကြီးလည်းသိစေချင်တယ်ဆိုတော့ဒီဥစ္စာကဒါစစ်တပ်ကလူမဆန်တဲ့ဒါလက်နက်မျိုးတွေဒါ chemical bomb တွေကိုတုံးပြီးတော့တိုက်ခိုက်နေတယ်ပေါ့နော်အဲ့အဲ့အပေါ်မှာတို့ကဒါတက်သေးတွေအချက်လက်တွေယူပြီးတော့တို့ဒါလှုပ်လို့ရတဲ့အဖွဲ့တွေကဆက်ပြီးတော့လှုပ်ဆောင်သွားမယ့်ဟာတွေရှိတယ်ပေါ့နော်အဲ့အဲ့ဟာတွေအတွက်လည်းဒါညွှန်အနေနဲ့သိရသလောက်လေးပြောပြစေချင်အာဒီပေါ့နော်ကျွန်တော်တို့ဒီရှင်းပြောရင်ဟိုကျွန်တော်စစ်ရှင်အမြင့်ဆုံးအချိန်ကတော့ဒီအောင်စရာစစ်စင်ကြီးလို့ပဲကျွန်တော်ပြောအောင်ပါဂျာပြစစ်ကြောင်းနဲ့အောင်စရာစစ်စင်ရင်းနဲ့နှစ်ဖူးတွေ့ဒူးတွေတွေ့တဲ့အချိန်မှလို့ပဲပြောအောင်ပါဘို့ကျွန်တော်တို့ဂျာပြစစ်ကြောင်းကဒီကော့ကရိတ်မြောက်ဘက်ချမ်းပိတ်ထားတဲ့အချိန်မှပေါ့နော်ဒီအဲ့မတိုင်ခင်မှာအဲ့ပိတ်ထားတယ်ပေါ့နော်ပိတ်ထားပြီးတော့ဂျာပြစစ်ဒီအောင်စရာစစ်ကြောင်းကမတိုင်ခင်မှာကျွန်တော်တို့ဘလူးစစ်ကြောင်းဆိုတဲ့
အဲဒုစစ်ကြောင်းမှုပေါ့နော်မောင်မောင်ရှိုးဆိုတာဒီကရင်နေရနေပေါ့ကရင်နေရနေပြီးတော့ဒီပြည်ဘက်ကနေပြီးတော့ဒီတရင်တစ်ခုနဲ့ပေါင်းပြီးတော့ကျွန်တော်တို့စီကိုလိုမျိုးကျွန်တော်နေရယူထားတဲ့နေရာတွေကွန်ကရစ်ဒီမြို့တဝက်ကိုစုမှု50 50ပဲထားပါတော့နော်ကျွန်တော်50စုမှုထားတဲ့နေရာတွေကိုသူကနေပြီးတော့လိုမျိုးထိုးစစ်ဆင်တာရှိတယ်အဲ့မျိုးထိုးစစ်ဆင်တဲ့ခါကျတော့လေသူတို့ဟိုလိုပြောကြရှုံးနေပဲပြောအောင်ပေါ့နော်လုံအောင်ကျွန်တော်တို့ရဲ့ဂက်တွေဂက်တွေကိုကျွန်တော်သူတို့မရခဲ့ဘူးပေါ့နော်ကျွန်တော်တို့ကြီးကြီးမားမားကြီးပြင်ဆိုင်ကြီးကြီးမားမားကြီးဆိုတော့ခုနပြောလို့ကျန်တဲ့ဟာကမကြီးမားမားတော့မဟုတ်ဘူးကြာကျွန်တော်တို့ကရှင်းပြောရင်ဟိုတေးမလို့ဖြစ်ခဲ့ပြီးွားရဲဆိုတော့ဗျာဒီလားတေးရမယ်ဟိုဘယ်လိုပြောမလဲတေးလူမျိုးဘာဖြစ်ခဲ့ရတဲ့အချိန်ကိုပဲပြန်ပြောမှာပေါ့အဲ့ဒါဟာနော်အဲကျွန်တော်တို့စကားစားရဲ့ရုံမှမှုတွေကတော့ဆုံးဆုံးပါပဲစကားကစက်နှစ်ကနေဒီဇိုင်းတွေထူတာတော့နော်69နဲ့ရနေပြီးတော့လက်နက်ကြီးလက်နက်ငယ်120အကုန်ပေါ်တော့သူရှိသမျှရွာပတ်လေအကုန်လုံးသူကျဲချတာပေါ့နော်အဲအဲ့လိုမျိုးတွေကအစပြီးတော့ဝိုင်းတွဲကျဲတာတွေလင်းရင်သုံးတာတွေပေါ့နော်ဒါတွေကဟိုဘယ်လိုပြောမလဲတချို့ဒီစကားစ Telegram lobby တွေမှာပေါ့နော်ကျွန်တော်တစ်ချက်ချက်ဝင်ချက်တာကိုဝင်မချက်လို့လည်းမရဘူးရန်သူချင်းနေဘယ်လိုရှိလဲဆိုတော့ကျွန်တော်ဝင်သိအောင်လည်းစူးစမ်းတာသူတို့အဲ့ဒါကိုပျော်နေကြတယ်ဗျာသူတို့လူစားချင်းချင်းနှင်းပတ်နှိမ့်ဆက်မှုတွေလူမျိုးစုံတက်ဖြတ်မှုတွေအပေါ်မှာသူတို့ကပြောနေကြတာဂျွာသားတွေကိုလောက်တာပေါ့နော်ဂျွာသားတေဝါလဲသူတို့က PDF တေတယ်ဆိုပြီးတော့ပဲသူတို့ပြောနေကြတာကျွန်တော်အရင်သူတို့တို့ဆိတ်မကောင်းဖြစ်မိရပြီသိလားသူတို့ဆိတ်မကောင်းဖြစ်မိရဘာလို့ဆိုလူလူချင်းဂျီဟာရေးကတက်ဖြတ်နေရမဟုတ်ဘူးကျွန်တော်တို့ကသူ့မြင်စေချင်တာပေါ့နော်ဒီအာနာရှင်နဲ့ကျွန်တော်တို့ဒီတော့ပေါ့နော်အရက်သားပြည်သူနဲ့ချနေရလို့ပဲသာပြောထားတာဘာလို့ဆိုတော့ကျွန်တော်ကပြည်သူဘာနေပေါက်ဖွာလာတဲ့စစ်သားနေပြသိလားသူတို့ကအဲ့ဟာကိုသူတို့ကာကွယ်မဲ့ပြည်သူသူတို့ကပြည်သူတို့ပြန်တက်နေတဲ့ဟာကိုသူတို့ပြောနေကြတယ်သူတို့လေရင်သုံးလိုက်လို့ drone ကျဲချလိုက်ပါလားလို့အဲ့ယွာလို့အဲ့ယွာကိုမီရှုပလိုက်ပါလားလို့ကအစသူတို့ခုနောက်ကနေပြီးတော့တုံးအားတွေပေးနေရမျိုးရှိပါတော့ကျွန်တော်စဉ်းစားတယ်သူတို့အင်တအင်ကိုသာမီးခဲတခဲကြကြည့်ပြဘလောက်ထိလူတယောက်မှပူလောင်မလဲအင်တလုံးခြံတကွဆိုတာလူဘဝမှာစူးစားတာချွေးရသွေးနေရင်းပြီးရထားခဲ့တဲ့ဟာလေအဲ့ဟာလေသူတို့မစဉ်းစားဘူးပါတော့စစ်တဲ့ရုံမှမှုကတော့ကျွန်တော်ဟိုအစားကလေးကမရှိခဲ့တာပါသိရမလားကျွန်တော်အဲ့ဟာတွေက2021အာနာသိပြီးမတိုင်ခင်တည်းကအများကြီးရှိမှကျူးလွန်ခဲ့တဲ့ရာဇဝတ်မှုတွေကတော့နဲတာမဟုတ်ဘူးเนาะဒါပေမဲ့ကျွန်တော်တို့ထင်တာမြင်တာရှိွားတဲ့အလူငယ်တွေအများဆုံးဒီွားတွေ2021အာနာသိပြီးရနောက်မှာစစ်တပ်ကမတွန်းလှန်လို့မရတော့မတော်လှန်လို့မရတော့ဒီတိုင်းပဲချိုးချိုးနေအောင်မှာပဲဆိုတဲ့ဟာမျိုးတွေမတည်ပြီးတော့ဒီလူငယ်တွေကအဲចောင်းသားလူငယ်တွေအများဆုံးတက်ကြွပြီးတော့လှုပ်ရှားကြတာပေါ့เนาะအဲအဲ့ပုံမှာတော့အများကြီးရှိပါတယ်ဒီအောင်စရစစ်စင်ကြီးကိုပြန်ညှိုးရမယ်ဆိုရင်ဒီအောင်စရစစ်စင်ကြီးမှာသုံးွားတာတွေကကျွန်တော်တို့ဒီကက်မီကယ်တွေသုံးမယ်ဒရော့ဘုံတွေသုံးမယ်ပေါ့နော်ဒရော့ဘုံတွေသုံးမယ်အဝေးတာဝေးပြမဇိုင်းတွေအများကြီးသုံးွားတာပေါ့နော်အဲအဲ့လိုမျိုးဆိုတော့သူတို့ကဒီဒရော့ဘုံသုံးတဲ့နေရာမှာသူတို့ကနီးစနစ်ရှိတယ်သူတို့နီးစနစ်ကလည်းကျွန်တော်တို့အတိထားတဲ့ခါကျတော့အများဆုံးအဖြစ်ကတော့အသေးပြောက်နေတယ်ဒဏ်ရာရတဲ့သူပဲများတာပေါ့နော်အဲ့ဒါဘာလဲဆိုတော့သူတို့ကအဲ့ drone တစ်စီးလာပြီဆိုသူတို့ကလေးလုံးပါလာပြီးသားပေါ့နော်လေးလုံးပါလာပြီးသားတစ်လုံးကကမီကယ်ဆိုရင်ကျန်တဲ့သုံးလုံးက drone ဘုံနေတန်းနေဘုံနေပေါ့နော်အဲ့ဟောသူတို့ကလူအများကြီးရှိမဲ့နေရာတွေဆိုရင်သူတို့အဲ့လိုမျိုးကမီကယ်မိုင်းရင်ချကြည့်လိုက်တယ်ကမီကယ်မိုင်းရင်ချပြီးတော့မှလူတွေကျဲဝါပြီးလူတွေပလုတ်ပလုတ်ပလုတ်တွေဖြစ်သွားပြီးဘာညာသူကျဲဝါပြီးဆိုတော့မှအဲ့မှာ drone ဘုံကြီးလိုက်ချတယ်အဲ့ဒါလည်းသူတို့ရဲ့နီးစနစ်ပေါ့ကျွန်တော်သူတို့ရဲ့နီးစနစ်ကိုသိထားတဲ့ခါကျရင်ကျွန်တော်တို့ကရှောင်းကတင်းရတာလွယ်တယ်ပေါ့နော်အဲ့မှာအများဆုံးမတိတာဘယ်လိုလဲဆိုပြည်သူလေကျွန်တော်ပြည်သူတွေပဲအများဆုံးထိကြိုက်တာပေါ့နော်အဲ့မှာကျွန်တော်နောက်ဆုံးပြည်သူတွေဆွဲကာကဲရတာတွေကအစပေါ့နော်ရှိရတယ်ပေါ့နော်အဲဒါတော့အဲ့ဟာထိတဲ့အချိန်မှာဘယ်လိုဖြစ်သွားကြလူတွေကအဲ तू က7မိနစ်2မိနစ်လောက်မှမတိတာပဲမယ်ပေါ့နော်ဒါကျွန်တော်ရဲပေါ်ရဲပြန်ပြောပြချင်အရာကျွန်တော်ကိုယ်တိုင်တော့အဲ့ drop ဘုံစီဒီ chemical mine ကြီးကျွန်တော်မထိရရအောင်ဒါပေမဲ့သူတို့ပြန်ပြောချင်အရာဆိုရင်ဆိုအဲ့လိုမျိုး2မိနစ်3မိနစ်လောက်မှာတော့တာမန်လူအတိုင်းပဲလမ်းလျှောက်နိုင်သေးတယ်။လမ်းလျှောက်နိုင်ပြီးတော့မှနောက်တော့မှအသက်ရှူကျက်လာတယ်။မူးဝေလာတယ်။ခုနကပြောသူဘာမှမရှိတဲ့ဟာတွေအန်။အန်နာရီအစနောက်ဆုံးဖြစ်တယ်ပေါ့နော်။ပလက်ဒုံမဟုတ်မှောက်ရက်ကြီးကြီးအဲ့လိုမျိုးအသက်ရှူမဝရတာတွေပုံစံမျိုးတွေဖြစ်လာပြီးတော့အဲ့ငွေရိုက်တဲ့ပုံဝန်းကျင်လောက်မှာပဲ तू က2မိနစ်3မိနစ်လောက်တာမန်တိုင်းပြူပါ။ तू ကအလုံးကအဲ့နိုင်ခွက်လောက်ခံစားရတာ။မူးဝေပြီးဘာမှမလုပ်နိုင်ဘူး။အဲ့နိုင်ခွက်ဆိုတာခုနကပြော treatment လုပ်ပြီးtreatment လောက်တာတော့မနိုင်ခွင့်နေပြန်ကောင်းတာဆိုတော့ကျွန်တော်ထင်တော့ဒီ treatment ကမလုပ်ဘူးမဆွဲဘူးလူရဲဘော်တွေကမဆွဲဘူးဆိုတော့အဲ့လူတယောက်ကမေမျောပြီးရောပေါ့သူတို့လက်ထဲမှာကြကြံငဲဖို့ရှိရဲ့အဲ့အချိန်မှာတော့ဆရာဆွေကနေပြဒီအောင်စဲစစ်စင်တကပ်ပြီးတကပ်ဆုတ်ဖို့ပေါ့နော်အမိန်ပေးတယ်နောက်ဆုံးကျွန်တော်တို့ကမခုခံနိုင်တော့တဲ့အချိန်ကျမှ corporate ကနေပြီးတော့အဲကျွန်တော်တို့ corporate ကိုပြန်ရှိမှန်းတဲ့နေရာနေပြီးတော့ပြန်ပြီးစောင့်နေရမျိုးတော့ရှိကြပါဘူးနော်အဲ့အဲ့လောက်ထိကျွန်တော်တို့ကပြန်ပြီးဆုတ်လိုက်ရဖောက်လို့ဆိုရဲဘော်တွေကရဲဘော်ကသိဆုံးရတဲ့ကျွန်တော်တို့တခွဲရဆိုရဲဘော်တယောက်ပဲရှိပြီမြထိကြိုက်ဒဏ်ရာရတဲ့သူကကြောက်ပြီးစေချောင်းတစ်ခုလုံးဆို80ကျော်ရတယ်ဗျ80ကျော်80ကျော်ဆိုတော့
အင်းအားနဲ့ဆိုတော့ဒီရဲဘော်တွေအသက်တွေငဲရမယ်ဒီသူတို့ရဲ့ဟာတွေငဲရတဲ့ဟာကြတော့ကျွန်တော်တို့ဒါဟိုဘယ်လိုပြောမလဲကျွန်တော်စုမှုထမ်းနေမျိုးခဏဟိုးထားပြီးလက်လုပ်ပြီးဆုံရှုံခံပြီးတော့ကျွန်တော်နောက်တော့ပြန်ဆုပ်လိုက်ရတာပေါ့နော်အဲ့လိုမျိုးရှိရအောင်ဆုပ်လို့လည်းမြန်သူကဘယ်လိုပြောမလဲလူမဆန်တော့ဘူးလေသူလူမဆန်တော့ဘူးရဲလူချင်းချင်းလည်းမဟုတ်တော့ဘူးသူကတုံးလာဒီလိုပါပြစ်မှတ်ထားပြီးတော့တိုက်ခိုက်တာတွေလှုပ်လာပြီပြစ်မှတ်ထားတာလှုပ်လာရတယ်ပေါ့နော်အဲ့ကျွန်တော်ပြောပြအောင်မယ်အဲ့ဒါဘာလို့ဘယ်လောက်ထိလဲဆိုကျွန်တော်ဒါတိတယ်ဟာဆိုရင်ကျွန်တော်တို့ဒီမျိုးတွေကိုပေါ့နော်တချို့ရွာတချို့ရက်ွက်သူရက်ကောက်သားတွေပြောင်းပြီးတက်စီရွာရရှိတယ်။အဲ့လိုဟာမျိုးဆိုသူတို့ပေးမပြန်တော့ဘူး။ပေးမပြန်တော့မင်းခေါဖမ်းထားလိုက်တယ်။ဖမ်းထားလိုက်ပြီး69မှာထည့်ထားတယ်။သူတို့ရှေ့တန်းမှာတိုးတဲ့အခါကျတော့အဲ့ရက်ွက်တွေနဲ့လူတွေရှေ့ဆုံးမှာလက်ပြန်ကျိုးတွေနောက်တုတ်ပြီးတော့အဲ့လိုမျိုးတက်လာရတဲ့အခါကျွန်တော်မြင်ရတယ်။အဲ့လိုမျိုးပေါ့နော်အဲ့ခါကျတော့မှနောက်ကနေပြီးအဲ့လိုမျိုးအဲ့လူကိုတွန်းပြီးနောက်ကနေပြီးတနက်နဲ့ချိန်တော့မှအဲ့ကောင်စစ်သားဆိုကျွန်တော်သိရတယ်။အဲ့ဒီညမှာကျွန်တော်တို့ပြစ်ကားတာတွေလည်းရှိရပေါ့နော်အဲ့လိုမျိုးအများကြီးပဲเออจုံว่าถ่ายเลยป่ะเนาะดูหลูตาใต้หลุดออกมาเนาะตัวเราดิตามันหลูใต้ลาแล้วสู้ตู้อ๋อตู้ยกกว่าแท้เปลี่ยนลาตู้อเวซาบัญญาเปลี่ยนลาอยู่โหล่เว้ยตัวเราอ่ะปิ๊ดปิ๊ดซีตําบลปิ๊ดซีอยู่ลาโหเลยต้วยดาป่ะแต่โหบลูบอกมาเลยสู้ว่าตันเนี่ยဝင်เสียยี่ดิตู้ลาเนี่ยยี่อ่ะตู้ลาเนี่ยไลค์ก็เลยละมะล้วบัญญาสู้ลั้นช่อลาเนี่ยจองยูจองญาเนี่ยဝင်ลาเลยပြီးတော့မှနောက်ကနေဘွားကလေးပေါ်လာတော့မှဟိုဘယ်လိုမျိုးအာကာထုံးပေါင်းမိနေកောင်နေဖြစ်နေအဲအဲ့လိုမျိုးဆိုတော့အတီးရတာပဲလေအဲ့လိုမျိုးဆိုတော့အာဘယ်လိုပဲဖြစ်ပါတော့အခုဗာပြောပြရည်အတွက်အများကြီးကျေးဇူးတင်တယ်ဟုတ်အဲဖြတ်တန်းပြီးခဲ့တာလေးဒါကြော်လွားပြီးခဲ့တာလေးအတွက်လည်းအများကြီးကျေးဇူးတင်တယ်ပါတော့အဲ့တော့ဒီလိုမျိုးလူငယ်တွေဒီလိုမျိုးညေးတို့လို့ဒါဘွားတို့လူငယ်တွေအမြင်ပြမှာအများကြီးပဲရှိနေမယ်လို့ကိုလိုယုံကြည်ရပါတော့ကိုလိုသွားတဲ့အချိန်မှာလည်းညေးတို့လို့ပုံစံနေကြည့်ပဲအကုန်လုံးတွေ့ရတယ်ခုနလိုပါတော့အေးစေးစေးနေရရင်မပြောဘူးနောက်တန်းမှနေရရင်မပြောဘူးအာကျွန်တော်တို့အဲ့ဒါခုနကပြောလို့နောက်တန်းမှနေရတယ်တက်အချင်းမှတက်တွင်းမှနေရတယ်ပဲဆိုသုံးမယ်ပေါ့နော်အဲ့လိုနေရရင်ကျွန်တော်တို့အပြင်းဆုံးချိန်ပဲပြင်းဆုံးပဲပြီးတော့အဖက်ဖက်ကနေစိုက်ဝါးတွေဝင်တယ်အမိသားစုအစီမပြေတာလေကောင်မလေးနဲ့အစီမပြေတာလေပေါ့နော်အများကြီးအများကြီးအများကြီးခြားသောစိုက်ဝါးတွေဝင်တယ်ဒါပေမဲ့တက်ပွဲတရောင်ကအဲ့ဒါကြီးမစင်းစားရတော့ပြင်းပြီအားကြအဲ့ဒီတော့ကအဲ့ဒီတော့ကလုံးဝဟောဖြစ်တယ်ပေါ့နော်ချိန်မဲ့ကိုက်ကိုက်မိုးပဲရွယ်ရွာပေါ့နော်အဲ့ဟာမှယူနီဖောင်းအပြည့်စုံဝင်ပြီးညာဘက်အိတ်ရတယ်ညီကိုတွေအေးရတယ်သူကင်းကျင်ဆိုကင်းကျင်ထားဆောင်ရတဲ့ဟာပေါ့နော်အဲ့ဟာတော့ဘာနဲ့မှလဲမနိုင်တဲ့အရာတာပေါ့နော်ကျွန်တော်တို့ကကျွန်တော်ရဲဘော်တွေကိုသုံးသက်ပြတာရှင်းရှင်းလေးကျွန်တော်လည်းကျွန်တော်သုံးသက်တာမှန်မယ်လို့ထင်တာပဲကျွန်တော်ကအဲ့လိုမျိုးသုံးသက်တာပေါ့နော်တက်တွင်းမှာနေထိုင်ရင်ကျွန်တော်လည်းပြင်းတယ်နောက်တန်းမှာနေရအခုဆိုကျွန်တော်ရန်တော်ပြင်းနေပြီတော်တော်ပြင်းနေကျွန်တော်ရှေ့မှာပဲညီကိုနဲ့နေကျင်တယ်အဲသူတို့နဲ့ပဲအဲ့လိုမျိုးပေါ့နော်ဖြစ်နိုင်စစ်ပဲတိုက်ရှင်တယ်ပေါ့နော်ဘာလို့လဲဆိုမြန်မြန်ပြီးကျင်လို့ပြလူငယ်တွေရဲ့အားလေကျွန်တော်တို့ကဟိုအမြဲတမ်းစစ်သားလုပ်ရှင်တယ်အမြဲတမ်းဟုတ်ဘူးစစ်မှုဒီတောင်းဝန်တွေကိုလှုပ်ဆောင်ကျင်တာမျိုးတော့မဟုတ်ဘူးဗျအဓိကလူငယ်တွေရဲ့ပြီးသွားစေချင်တယ်မြန်မြန်ပြီးသွားစေမြန်မြန်ပြီးသွားစေချင်တယ်မြန်မြန်ပြီးသွားတော့မှာပဲကျွန်တော်တိုင်းပြည်အနာဂတ်အတွက်လည်းကောင်းမယ်ပြီးတော့လူငယ်တွေရဲ့အိမ်မဖြစ်တာတွေလည်းဆက်လက်အကောင့်ထဲဖိုးအောင်မှလည်းအများကြီးကျွန်တော်လူသက်တမ်းသုံးပုံပုံတစ်ပုံတော့ပဲချိုးရတယ်ပေါ့နော်အဲ့ဒါကြောင့်မလို့ဆက်သွားမယ်အနာဂတ်တွေအများကြီးရှိတယ်တကယ်လို့ကျွန်တော်တည်ဝမယ်ဆိုလည်းနောက်လာမယ်အနာဂတ်မျိုးဆက်တွေအများကြီးအထောက်အကူဖြစ်စေမယ်ပေါ့နော်ဒီဟာတွေကအဲ့တော့တော်လိုင်းမြန်မြန်ပြီးကျင်တယ်အဲပြည်သူလူထုအနေနဲ့လည်းတက်နိုင်ဆုံးပေါင်ပေးကြပါဘောเนาะအဲ့ဟာလည်းကျွန်တော်ပြောခြင်းတယ်အဓိကပြီးတော့လူငယ်တွေကလူငယ်လေးလိုပဲနေကြပါဘောเนาะဟိုပျက်စီးနေရမျိုးတွေမဖြစ်ကြပါနဲ့အဓိကအဲ့ဒါမှားခြင်းတယ်ဘောเนาะဟုတ်ပါဘောအဲ့တော့ဒါပြည်သူလည်းဒါညီလေးရဲ့ဒါပြောတဲ့ဟာကိုအားရလိမ့်မယ်လို့ယုံကြည်တယ်ဘောเนาะအဲပြီးတော့ပြည်သူတွေလည်းတက်နိုင်တာဝိုင်းလုပ်ပေးကြဖို့ကျွန်တော်လည်းတောင်းဆိုတယ်အဲပြီးတော့ကြတော့ဒါသူပြောသွားတဲ့အထဲမှာဆိုရင်ကျွန်တော်ဒါလူငယ်တွေဘောเนาะလူငယ်တွေဒါယူမြန်မြန်ပြီးခြင်းတယ်ဘောเนาะအမြဲတမ်းပြီးကျင်တယ်ပြီးဖို့အတွက်ကိုတို့အမြဲတမ်းတိုက်ပွဲဝင်မှုအသင့်ပဲပေါ့နော်ဒါဆိုသူဆိုတန်ရရနေတယ်အခုဆိုသူပြင်းတယ်ပေါ့နော်ပြင်းတယ်မြန်မြန်ရှေ့တန်းထွက်ပြီးတော့မြန်မြန်တိုက်ပွဲဝင်နေတယ်မြန်မြန်ပြီးကျင်တယ်ပေါ့နော်အဲ့တော့ကျွန်တော်လူငယ်တွေကိုတိုက်ခွင့်ရအောင်လုပ်ပေးကြပါပေါ့နော်အဲဆိုတာချိုးအဖွဲ့တွေကတိုက်ဖို့အတွက်အသက်တွေကိုလုံးဝစည်ထားပြီးသားပေါ့နော်ဟိုရင်းထားပြီးသားပေါ့နော်အဲဒီဟာအတွက်ကိုဆွန့်လုပ်ဖို့အတွက်လုံးဝဆုံးဖြတ်ထားပြီးသားအဲတို့အသက်တော့အသေးဆုံးဒီချမယ်ဆိုတဲ့စိတ်တွေနဲ့ပဲလူငယ်တွေကဒါမြေပြင်မှာရှိနေကြတာပေါ့နော်အဲကြအဲ့လိုလူငယ်တွေကိုအဲ့လိုလှုပ်ခွင့်ရအောင်ကျွန်တော်လမ်းပြည်သူတွေကဝိုင်းပြီးတော့ကူညီကြစီခြင်းနဲ့အဲကူပြီးတော့ပေါ့နော်အဲတက်နိုင်တဲ့ဟာတွေဝိုင်းလို့ကြအောင်အောက်မှာဒီလိုလူငယ်တွေရှိတယ်ငါတို့ဒီလိုလေးစားရတဲ့တန်ဖိုးထားရတဲ့လူငယ်တွေရှိတယ်အဲ့လိုလူငယ်တွေနောက်မှာငါတို့လည်းရှိတယ်ဆိုတဲ့စိတ်နဲ့ဒီလူငယ်တွေကိုတိုက်ခွင့်ရအောင်လုပ်ပေးကြပါလို့ကျွန်တော်လည်းဒီနေ့ကနေပြောချင်ပါတယ်ဗျအားလုံးပဲကျေးဇူးတင်ပါတယ်